Hello TV ကြပြီလား YouTube ပြည်နဲ့ရှင်အောင်နဲ့ဝင်ကြီးပြည်သားရစားရဲ့ဂူရိတ်မှန်တွေကကြောက်ကပြားစီတုံးရရှိရဆိုတာဟုတ်ပါတယ်ဒါကတော့ YouTube ပြည်နဲ့ရှင်အောင်ရဲ့ဂူရိတ်မှန်ပဲဖြစ်ပါတယ် Hello အားလုံးပဲမင်္ဂလာပါရှိုင်းသူဘလုံးမှကြိုဆိုပါရစေကျွန်တော်ဒီနေ့8ရက်8လဝါကောင် live နေ့ဒီမှာတော့ YouTube ပြည်နဲ့ရှင်အောင်ဂူရိတ်မှန်ကြီးရှိတဲ့ကြိုက်ခောက်စီတော်ကြီးကိုတွားရောက်ဖုံးမြုံမှာပဲဖြစ်ပါတယ်ဒီစံတော်ချင်းကြိုက်ခောက်စီတော်ကြီးอ่ะပေါ့နော်တန်လင်းမျိုးရဲ့တောင်ဘက်တန်လင်းကြောက်တန်းကားလန်းအနီးဥဒ္ဒရင်ကကုန်းတော်ပေါ်မှာတည်ရှိပါတယ်။ဖျားကိုမတက်ခင်ကျွန်တော်တို့ဖျားပန်းကပ်ဖို့အတွက်ပန်းဆိုင်လေးမှာဖျားပန်းနှက်လာလေးဝယ်ခဲ့ပါတယ်။ပန်းလေးတွေကအရန်လာတယ်ပေါ့နော်။ကျွန်တော်အားနဲ့ဖျားပန်း3စီးဝယ်ခဲ့တယ်ပေါ့ဗျာ။ပြီးတော့တငယ်တယောက်ကလည်းအမွှေးရလေးကတ်ရှင်နေဆိုလို့အမွှေးရလေးဝယ်ခဲ့ပါတယ်။ကဲဖျားကိုပန်းလေးကိုကန်ပြီးတော့သွားပါပြီ။ဒါကတော့ဖျားရဲ့မဟုတ်ဘူးပေါ့နော်ဖျားရဲ့မဟုတ်ရဲ့ရှင်းသေးတာဒီဘက်ဘယ်ဘက်ကိုစောင်းနေလို့တွေ့ရတယ်ဗျဒီမှာဆရာသမားတယောက်ကလည်းတပုံရိုက်ပေးလို့ဆိုရိုက်ပေးခဲ့ရသေးတယ်ပေါ့ဗျာဖျားဆောင်တဲ့လိုဝင်ပြီးဆိုတာနဲ့ကျွန်တော်တို့ဒီမှာအထည်ဆိုင်လေးတွေရှိမယ်စားအုပ်ဆိုင်လေးတွေရှိမယ်လက်ဆောင်ပစ္စည်းတွေဝယ်လို့ရမယ့်ဆိုင်လေးတွေရှိတယ်ပေါ့နော်ဒါမှမဆုံးနေရပါပဲရောက်ခဲ့လာချစ်ထွတ်တင်သည်ပြာစင်ရှုံးလက်ချွေးမှုလေးကဲဖျားပေါ်ရောက်ပြီပေါ့နော်ထုံးစံတိုင်းကျွန်တော်ရဲ့ page လေးကို like and follow လေးလုပ်ပေးကြပါဦးဗျဒီရှေးအောင်သမိုင်းဝင်စံတော်ချင်းကြိုက်ကောက်စီတော်ကြီးอ่ะပေါ့နော်ဥဒ္ဒရင်ကကုန်းတော်မှာတည်ရှိပြီးတော့မြန်မာနိုင်ငံမှာတကူကြီးတဲ့ဖျားစီတစုလည်းဖြစ်ပါတယ်စေတော်ရဲ့ညံတော်က233ပေနဲ့ဖနက်တော်အဝန်းကပေ900ရှိပါတယ်ပြီးတော့ဒီဖျားယူပေါ့နော်ဝုံပြင်းအဆက်ဆက်ကတီထားကိုခဲ့တဲ့စေတော်ကြီးလည်းဖြစ်ပါတယ်တမိုင်းမတန်းတွေရပါတော့တာနာတက္ကရာ240ခုနှစ်မှာအရှင်ခောလကနဲ့တထုံမင်းစူရတူရီမာတောကားတို့ဟာခေါရမစ္စာဘုရားရှင်ရဲ့စံတော်လျှောက်ဆိုနေတကွတီဟိုတီးနာနိုင်ငံကရရှိခဲ့တဲ့နဖူးတင်းကျစ်တော်နဲ့တက်တော်တွေကိုဌာပနာခဲ့လို့သိရှိရပါတယ်အဲ့ဒီလိုနဲ့အရှင်ခောလကကိုအကြောင်းပြုပြီးခောလကစေတီရဲ့လို့သမုတ်ခရာကလေးခောက်စေတီကြော်ခိုက်စေတီကြိုက်ခောက်စေတီရဲ့လို့အမည်သွင်းခဲ့ပါတယ်ပတောက်တွေရွှေလူကြမဲ့အချီပလဲငုံစပယ်ပြူဖူးခိုင်ဝေဝေပန်းမျိုးစုံရာသီဆုံးကူခဲ့ဖို့လေးချစ်သူကိုယေစုချွေကိုယ်တိုင်လာရရ၍စင်မပီးရစံမြညာကေစင်မြေမှာကြာညောင်းဒါကတော့ရင်မြေတော်မှာရှိတဲ့ရှေးအောင်သာသနိကအဆောက်အုံကြီးဖြစ်ပါတယ်အဆောက်အုံကြီးကအနောက်ကိုလမ်းနေတာဖြစ်တဲ့အတွက်အထက်အုံဝင်လို့တော့တားမြစ်ထားပါတယ်ရှေးအောင်အုပ်တွေနဲ့တိဆောက်တာဖြစ်တဲ့အတွက်တကယ်ကိုနှစ်သက်တမ်းကြပြီဆိုတာကိုကျွန်တော်တို့ခံမှန်းလို့ရနိုင်ပါတယ်။ဖျားလည်းဖူးပွားရဆိုတော့ကျွန်တော်ထိုင်ကုန်လေးမှာခဏနားနေပါတယ်။နားပြီးတာနဲ့အားလုံးပဲစိတ်ဝင်စားနေကြတဲ့ရတုဘီရင်နဲ့ရှင်အောင်နဲ့ဝင်ကြီးဗေဒရာဇာတို့ရဲ့အုပ်ကူကိုတွားတော့မှာဖြစ်ပါတယ်။ဝင်ကြီးဗေဒရာဇာရဲ့ဂူဂိတ်မှန်ကတော့ဇောင်းနှမ်းပိတ်ထားလို့ပေါ့နော်ကျွန်တော်မဝင်လိုက်ရဘူးပေါ့နော်။လက်ရှိနောက်ရဲ့ကိုဗိတ်မှန်ပဲကျွန်တော်တွားမှာပဲဖြစ်ပါတယ်။တွားနေရင်လည်းမှန်လေးတွေ့ရတဲ့ဆက်ဗီတစ်ချောင်းလောက်ဆွဲခဲ့တယ်ပေါ့ဗျာ။ရတုဘီရင်လက်ရှိနောက်ရဲ့ကိုဗိတ်မှန်ကတော့ကြိုက်ခောက်စီတော်ကြီးရဲ့မြောက်ဘက်ပုံမှာတည်ရှိတယ်ပေါ့နော်။ဒါကတော့ရတုဘီရင်လက်ရှိနောက်ရဲ့ကိုဗိတ်မှန်ကြီးပဲဖြစ်ပါတယ်။တောင်ကိုဘီရင်လက်ရှိနောက်ကဘာလို့ကုမြတ်ခံခဲ့ရတာလဲဆိုတော့နော်တက္ကရာ968ခုနှစ်မှာ နောက်ဘက်လွန်မင်းကအင်းဝါကိုတိတ်ပိုက်ပြီးတော့ဗောနော်နှစ်နှစ်အကြာမှာတက်ဂရေ969ခုနှစ်တစောင်းမုံလာမှာဗောနော်ဆက်လက်ပြီးတော့တောင်ကိုတိုက်ခိုက်သိမ်းမှခဲ့ပဲဗောနော်
အဲ့တော့လည်းအောင်မြင်သွားတဲ့ခါမှာတောင်ကူလန်းကိုမှန်ကင်းအထွတ်ချပြီးတော့ national ကိုပေါ့နော်လက်အောက်ခံဘရင်ပြထားခဲ့ပြီးရဝေရှင်ထွေးမင်းစေရရန်တမိတ်ရှင်တန်ကိုစာဆိုပညာရှင်တွေကိုအင်းဝနေပြီးတော့ခေါ်ဆောင်သွားခဲ့တယ်ပေါ့နော်ဒီလိုနဲ့တန်လင်းစားငစင်ကတစ္ဆတော်ဖောက်ပြက်ပြီးတောင်ကူကိုတိုက်ခိုက်သိမ်းပိုက်ပြီးတော့ပေါ့နော် national နေပြီးဘုရားအရှံရန်တွေကိုတန်လင်းကိုခေါ်ဆောင်သွားရကနေအနောက်ဘက်လူမင်းကစုံစင်းလာပြီးတန်လင်းကိုတိုက်ခတ်အောင်မြင်သွားတဲ့အခါတန်လင်းစားငစင်ကနဲ့ national တို့ကပူပေါင်းကြံစည်ပြီးတော့တစ္ဆဖောက်ပြက်တွေကိုစစ်ဆေးသိရှိရခဲ့ပေါ့နော်ဒါကြောင့်နှစ်ဦးလုံးကိုနော်တက်ဂရီ989ခုနှစ်တကူလားပြည့်ကျော်3ရက်စနေနေ့မှာပေါ့နော်ကားစင်သေးကိုမြတ်ခဲ့တယ်ပေါ့နော်ကျန်ရတဲ့အလောင်းကိုတော့ညီတော်တစ်ပါးဖြစ်တဲ့တောင်ကူမီရဲ့ကျော်နေကဒီမှာပဲမြုပ်နှံပေးခဲ့တယ်ပေါ့နော်national ကပေါ့နော်သူ့ရဲ့ထီးနှံကိုတင်းယူခဲ့တဲ့အနောက်ဘက်လူမင်းကပုံကန်ရှားနာရပါတော့ငစင်ကိုင်းအကူအညီရရှိခဲ့တယ်ပေါ့နော်နောက်ပုံကံမှုကိုမပြုတ်လင်ခွင့်လွှတ်၍ရခင်တိုင်းလက်အောက်ခံဘရင်ဖြစ်ပြန်သားမိဟုအနောက်ဘက်လူမင်းကပြောတော်လဲ national ကမတောင်းပန်တဲ့ဖြစ်မြို့လေအတွင်းငစင်ကားနဲ့အတူကားစင်သေး၍တန်ကျင်ထိုးကကွမျက်ခံခဲ့ရပါတယ်။ကဲ national ကြောင်းလည်းပြောဖို့ပါဆိုတော့ကျွန်တော်လည်းဗိုက်စာနဲ့မွေးငိုင်းတစ်ပွဲတော့ဆွဲရတယ်ဗျာ။စားပြရနဲ့ကျွန်တော်တို့လည်းဖျားကုန်းစီးလေးမှာဟိုလေးပါလေးဝဲဟိုလေးပါလေးကြည့်ဟိုကြည့်ဒီကြည့်ပေါ့ဗျာ။စစ်ထွက်စေတောင်မူဘရင်မာလေးလွမ်းစားတွေရွှေပြီးထမဒါကတော့ဒီလားပြည့်နေတွေမှာဖျားကိုကပ်ဖို့အတွက်တတိလေးပေါ့နော်ဒါလေးကမုတ်လေးပါလေးပေါ့ဝယ်ပြီးတော့အိမ်မြန်တော့မှာမယ်အားလုံးပဲတတပါဒီကြိုက်ခောက်စေတော်ကြီးမှာလည်းအမတ်တရတွေရှိခဲ့ရင်လေအောက်ကကွန်မန့်လေးထဲမှာဝင်မြပေးနိုင်ပါတယ်အားလုံးပဲတတပါ